ကျွန်တော်တို့ဒီ60နဲ့5မိနစ်ရောက်လို့ရှိလို့ရှိရင်ကျွန်တော်တို့အားအစင်းချင်းနေရာယူပြီးတော့ကျွန်တော်တို့အားလုံးမတ်တရက်ပြေးဖို့ကျွန်တော်တို့မိတ္တရဲခံပါတယ်အဲကျွန်တော်တို့ဂျပန်လိုမဟုတ်တူလို့တဲ့ခါကျွန်တော်10မိနစ်အင်ဂျင်ဆာနဲ့မိမိတို့ကိုကိုရပါတာလိုက်ဆူတောင်းပေးကြဖို့ဖြစ်ပါတယ်အဲကျေးဇူးတင်ပါတယ်僕と ありがとうございます。クリスチャンバーナーね、スドンクローセレジンバーバーナーというのはね。今日、ジャンサー、今日パパメ、サーランジャン、テアネセイ、テアネセティテが、テパレ。私のディ、ドカ、シンイン、カニャドンカ、タウラピアゴーヒーウェイ、タウラピアディ、ナンタウドンゴーヒー、タウラピアディ、ディンゴーソングゴーヒー、タウラピアディ、ディニဒီကုလုံရအရေးဖြစ်တော်မူ၏နေအချင်းဟိုင်းနေအားဖြင့်၎င်းညအချင်းနဲ့လအားဖြင့်၎င်းအခြေခိတ်ရှိရာထာဝရဘုရားသည်မကောင်းသောအမှုအရာလုံးစုံတို့ကိုဝေကာ၍တင်းသည့်အသက်ကိုဆောင်တော်မူလိမ့်မည်ထာဝရဘုရားသည်တင်းသည့်ထွေချင်းနှင့်ဝင်ချင်းတို့ကိုယခုမှဆ၍အရှင်မပြတ်ဆောင်တော်မူလိမ့်မည်ကျွန်တော်တို့လူရည်လို့ဖြစ်လာလို့ရှိရင်တယောက်တီတယောက်ချင်းနေလို့မရဘူးအပေါင်းအဖို့လူပါလေအပေါင်းဖို့လူလာတဲ့ခါမှာလင်းရည်မရရည်မိသားစုရည်လို့ဖြစ်လာပါတယ်ဒီလိုဖြစ်လာတဲ့ခါမှာကျွန်တော်လူဒန်းစားဆိုတာ၄မျိုးရှိပါတယ်ပထမမျိုးကပါလေဆိုလို့ရှိရင်လူများဒုက္ခဆင်းရဲရောက်အောင်ပြဿနာကိုဖန်ဆင်းတဲ့ပြဿနာဖြစ်အောင်လုပ်တတ်တဲ့ပြဿနာရှင်ဖြစ်ပါလေ။နောက်ဒုတိယလူတန်းစားကတော့ပြဿနာကိုခံရတဲ့ဒုက္ခဆင်းရဲခံရတဲ့လူဖြစ်ပါလေ။တတိယလူတန်းစားကတော့အဲ့ဒီပြဿနာတွေကိုခံစားတဲ့လူကိုလူလူစုပြီးတော့မှမကူညီပဲနဲ့ပေးမယ်ထွက်ထားတဲ့လူဖြစ်ပါလေ။နောက်ဆုံးလူတန်းစားကတော့အဲ့ဒီပြဿနာကိုခံစားနေတဲ့ဒုက္ခရောက်နေတဲ့လူကိုကူညီမဆပြီးသနာကျင်မဆင်းနဲ့ပြုစုဆောင်ဆောင်တဲ့လူတန်းစားလို့ရှိပါလေ။ဒီကနေ့ဒီမှာကြောက်လာတဲ့ညီကောင်တို့အားလုံးကထာဝရဘုရားကြီးမျက်စိအမြင်နဲ့ကြည့်မိဆိုလို့ရှိရင်သဒ္ဒထလူဒန်းစားရဲ့ပါတဲ့ဒုက္ခရောက်နေတဲ့လူကိုမိမဆာချင်တဲ့စိတ်ဆုတောင်းမေတ္တာပို့ချင်တဲ့စိတ်ရှိတဲ့လူဖြစ်တဲ့တွဲကြောင့်ကျွန်တော်ထူးမဲဝမ်းသာပါတယ်ဘုရားသခင်ကလည်းကောင်းချီးပေးမယ်လို့ကျွန်တော်စိတ်ချလက်ချပြောချင်ပါတယ်ကျွန်တော်တို့ဘာကြောင့်ဆုတောင်းတယ်လဲကျွန်တော်တို့ဘုရားဘာသာပြန်ရတယ်ဆူတောင်းပြီဘုရားဆိုတာရှိတယ်အစလုံးဘာသာမလေးရှိဘေးဘာသာတရားမှာဆိုတာဆူတောင်းနေဆိုတာရှိတယ်ဘာလို့တောင်းတယ်လဲတောင်းနေစုကိုပေးတယ်ဘုရားရှိခိုးကျွန်တော်တို့ဆူတောင်းတယ်ဒါကြောင့်ကျွန်တော်တို့ဆူတောင်းတိုင်းဘုရားကပေးကြလားဆိုတာပေးပါတယ်ဒါပေမဲ့ကျွန်တော်တို့ဆူတောင်းတဲ့ခါမှာဘယ်လိုတောင်းတယ်လဲဆိုတော့ကျွန်တော်တို့လူချင်းနဲ့အရာကိုပဲတောင်းတယ်ဘုရားရှင်မကျွန်တော်တို့လူချင်းတဲ့အရာတောင်းဘူးမဟုတ်ဘူးကျွန်တော်တို့အတွက်လူအပ်တဲ့အရာကိုဘုရားရှင်ကတောင်းဘူးလို့ပါတယ်။ဒါဆိုဒီကနေ့လူအပ်တဲ့အရာပါလေဆိုလို့ရှိရင်ငလင်းမှန်ဆူနာမီဘေးဒဏ်ကြောင့်ဒေဆုံးသွားပြီးဘဝတပါပြောင်းသွားတဲ့ဝိညာဉ်ကြီးများအတွက်ဉာဏ်တည်းမှုရရှိနိုင်ဖို့ရတယ်တော့ကျွန်တော်တို့မေတ္တာပို့ဆုတောင်းပေးဖို့လူအပ်နေတယ်။သူနည်းသူဆိုပဲ
ဆက်လက်ပြီးဒုက္ခနေခြင်းဆိုင်ပြီးဦးအင်မဲနဲ့မိပါမဲကလေးများတာသမီမဲကလေးများမိလူကြီးများအားလုံးကိုတရိယာပြီးကျွန်တော်တို့ဆုတောင်းဖို့လိုအပ်တဲ့အတွက်ကြောင့်ကျွန်တော်တို့ဆုတောင်းဖို့လိုပါတယ်အဲ့ဒါလို့ဆုတောင်းပေးလို့ရှိရင်ကျွန်တော်တို့ဆုတောင်းတာကိုဘုရားကကောင်းချီးပေးလက်ခံပါမယ်ကျွန်တော်ကိုလွန်ခဲ့တဲ့မတ်လတုန်းကဆူနာမီဘေးတံခံတဲ့ခါမှာ IBC International Buddhist Communication မှာဟဲ့လို့ကျွန်တော်သွားတဲ့ခါမှာတယောက်ကပါမြင်တယ်ဆိုတော့ဘုရားသခင်ကအဲ့ဒီလူတွေကိုဒဏ်ပေးတာလားဒဏ်ခတ်တယ်လား The punishment of God ဖြစ်တယ်လားကျွန်တော်တို့ဘုရားဟာဘယ်တော့မှလူကိုဒုက္ခမပေးဘူးဘုရားကလူတွေကိုအားချစ်တဲ့အတွက်ကြောင့်လူကိုကယ်တင်ဖို့အတွက်သူ့တပါးရောသားတို့ကိုတော့ကျွန်တော်တို့အတိတ်ခါတော့ပေးတယ်ဘုရားအရာကိုကျွန်တော်တို့ကိုလူဘယ်တော့မှဒုက္ခမပေးဘူးလူကိုဒုက္ခပေးလေဆိုတာကမကောင်းတဲ့လူတွေပဲဖြစ်နေမကောင်းဆိုးဝါးတွေပဲဖြစ်နေဒါဆိုဒီမကောင်းဆိုးဝါးတွေဘေးကနေကျွန်တော်တို့မလုပ်ဘူးလူတွေဆိုကိုယ်ကောက်ဖို့ရအတွက်ခုနကကျွန်တော်ကြက်ဆောင်ဖတ်တဲ့အတိုင်းပဲသာဝရဘုရားသခင်ဘုရားသခင်ဒီပဲရှိတယ်အမြင်ပဲกว่าဒီသာဝရမျိုးဆိုဘုရားသခင်စီမှာကိုယ်ကောက်ဖို့အကူအညီတောင်းမဲ့ယုံကြည်မဲ့ဆိုလို့ရှိရင်ကျွန်တော်တို့လူချင်းနဲ့လူအပ်တဲ့စုကြီးပေးပြောတာကျွန်တော်တောင်းတမြောက်ကိုဘုရားသခင်ကပေးနေဆိုတာကျွန်တော်ဒီကနေ့အနေနဲ့တက်တက်ခံချင်ပါတယ်ဒီကနေ့ညီကောင်မများစေတနာစေတနာမေတ္တာနဲ့ဒုံီမဆပ်ပြီးမေတ္တာပို့တဲ့အရာတွေအားလုံးကဘုရားရှင်ကနားမြောင်းတော်မူပြောမှာအဲ့ဒါလို့တောင်းတဲ့လူကိုလည်းဘုရားသခင်ကကောင်းချီးမင်္ဂလာပေါင်းများစွာချက်ပေးပါတယ်ဆိုတော့ကျွန်တော်တို့ဘာသာတရားအရာဘုရားမှာချက်ပါလေကျွန်တော်တို့အဒီဒုက္ခရောက်တဲ့လူတွေအတွက်ဆရာမတော်ညီညီမင်းကလေးတို့မှာဘုရားသခင်ဆုတောင်းပေးပါလေကျွန်တော်တို့ဘုရားသခင်ရှိတော်မှာအလုံးတဝါလေးဆုတောင်းကြရအောင်လို့ဆုတောင်းတဲ့အခါမှာဘုရားသခင်ကစိတ်နှလုံးတစ်လုံးတဝါလေးနဲ့ဆုတောင်းတာကိုအလိုတော်ရှိတာနဲ့သူဘုရားသခင်ကလူနှုတ်ဦးသုံးဦးဆုတောင်းစိတ်တော်တညီတညွတ်နဲ့ဆုတောင်းတဲ့အခါမှာကျမတို့ရောက်စီတန်းရဲ့အလင်းမှာရှိပြီးတော့မှကောင်းချီးပေးနေတဲ့ဘုရားဖြစ်တဲ့အတွက်ကျမတို့ဉာဏ်သက်စွာနဲ့အာယုံပြုရက်ကျမရဲ့ဆုတောင်းတာနဲ့အတူပေါ့နော်အရောက်စီတန်းတလုံးတဝါကြီးနဲ့အရှေ့ဂျပန်ဆူနာမီနဲ့ငင်းကြခံနေရတဲ့အဲတာသမီရောက်စီတန်းတို့အတွက်ဆုတောင်းပေးကြရအောင်ကဘာမှုမြေဆက်ကြော်တော်ဖန်ဆင်းပိုင်တော်တော်ကြီးတာသမီလူမျိုးပေါင်းတို့ကိုချစ်တော်မူတဲ့ဘုရားသခင်ကိုရောရှင်သည်ကဘာဥ္စမနောက်ဆုံးတရားရှိတော်မူသောဘုရားဖြစ်သလိုလူမျိုးပေါင်းတို့ကိုဖန်ဆင်းတော်မူရဲ့ချစ်တော်မူတဲ့အတွက်ကိုရောရှင်ရဲ့ဂုဏ်ကျေးဇူးတော်ကိုချီးမွမ်းပါတယ်ကိုရောရှင်ဘုရားဟာသာသမီတရားစီတို့ကိုယနေ့ဂျပန်နိုင်ငံမှာပို့ဆောင်ပြီးတော့မှအသက်ရှင်ခွင့်လှူရှာခွင့်နဲ့တူဂျပန်နိုင်ငံမှာလွန်ခဲ့တဲ့တနည်းကဆူနာမီနဲ့ငလျင်တံကိုခံစားရတဲ့သာသမီရောင်စီတို့ကိုအကြီးရလျက်ကျန်ရစ်တော်မိသားစုများတို့အတွက်လည်းဆုတောင်းမေတ္တာပို့တာမှုရန်အတွက်ကိုရောရှင်ပြားဤနေရာကိုဆုယုံစေတဲ့အတွက်ကြောင့်လည်းကျေးဇူးတော်ချီးမွမ်းပါတယ်ကိုရောရှင်ပြားသာသမီတယောက်စီတို့ဟာငွေစကလေးကပါလာတဲ့အပြစ်များတော်၎င်းတယောက်နဲ့တယောက်ငုံတီးခြင်းမနာလိုဖြစ်ခြင်းဝန်တိုချင်းစိတ်သဘောထားများနဲ့ပြုကိုရောရှင်မကြိုက်မနစ်သက်တဲ့အရာများပြုလုပ်ခဲ့သောအပြစ်များအားလုံးတို့အတွက်ယနေ့ကိုရောရဲ့ရှိတော်မှာမှဝန်ချတောင်းပါပါတယ်ကိုယ်တော်ရှင်ပြပြစ်ကိုခေါ်ပြဝင်ချတောင်းပါလေပြစ်ကိုလွတ်တော်မူတဲ့အတွက်လည်းကိုရောရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကိုရောရှင်ပြရှေးဦးစွာဆုတောင်းလို့ဒီမှာလွန်ခဲ့သောတနေ့ကဆူနာမီနဲ့ငလျင်တံကိုခံစားပြီးတော့မှအသက်ဆုံးရှုံးခဲ့ကြရတဲ့တာသမီရောင်စီရဲ့ဝိညာဉ်ကိုကိုရောရှင်ထံတော်ကိုပို့ဆောင်၍ကိုရောရှင်ပြငြိမ်သက်ခြင်းဖွင့်ဖို့ပေးသနာတော်မူပါကိုရောရှင်ပြထို့သူကြံရည်ရရှိတဲ့အမိတာစုများမစုံမညီနဲ့ရှိနေကြတဲ့မိဘမဲ့ကလေးများတို့၎င်းမပြည့်မစုံမဲနဲ့နေထိုင်နေကြရတဲ့မိသားစုများအပေါ်မှာတို့၎င်းကိုရောရှင်ပြားရောင်းစီတိုင်းတို့အပေါ်မှာလက်တော်ကိုဆန့်ပြီးတော့ကောင်းချီးပေးသနာတော်မူပါကိုရောရှင်ပြားဤသားသမီးရောင်းစီတို့သည်ဤကဲ့သို့ဆင်းရဲဒုက္ခမျိုးမျိုးနဲ့ကြုံတွေ့ရသောတစ်နှစ်တာအတွင်းမှာသူတို့ကိုကူညီပြုစုခဲ့သောအရာများသူတို့ကိုမေတ္တာပြခဲ့သောအရာများနဲ့အတူသူတို့ဒီစိတ်ရဲ့
ငြိမ့်သက်ခြင်းကိုခံစားခဲ့ရပြီဖြစ်လို့ကျေးဇူးတော်ချီးမွမ်းပါတယ်။ယနေ့ကြားနာရတဲ့ဒီတန်အမတ်များတို့ရဲ့သုံးဝန်းလွာထဲမှာကြားနာရတဲ့မိခွန်းများကိုသာသမီရောင်းစီတို့ဒီဆင်ခြင်တဲ့အခါမှာဒီသူတစ်ဖက်မြန်မာပြည်မှာရှိကြတဲ့သာသမီတယောက်စီတို့ဟာဒီဒုက္ခဆင်းရဲခံနေရတဲ့သာသမီများတို့ကိုကိုချင်းစာတဲ့ကိုတော်ဘုရားရဲ့မျက်နှာကိုထောက်ရဲကူညီပြုစုတဲ့အရာများအတွက်သူတို့ဒီကျေနပ်စွာဖြင့်လက်ခံရရှိ၍ဝမ်းမြောက်ဝမ်းသာစွာဖြင့်စိတ်ချမ်းသာစွာဖြင့်လက်ခံရရှိသောကြောင့်ကျေးဇူးတော်ချီးမွမ်းပါတယ်။ဤသာသမီရောက်စီတို့ရဲ့တက်တော်ဆက်လက်၍ကောင်းချီးပေးသနာတော်မူပါဤနိုင်ငံကိုအုပ်ချုပ်ရရှိသောသမဏကြီးမှစပြီးတော့မှတန်တမန်များအားလုံးနဲ့အတူဤကဲ့သို့ဒုက္ခဆင်းရဲခံနေရတဲ့သာသမီတို့ကိုဆက်လက်ပြည့်စုံပြို့ထောင်ခြင်းရမှာတော့လည်းကောင်းမိမိတို့ရဲ့နေရာဒီတာအိမ်ယာများကိုပြန်လဲပြီးတော့တည်ဆောက်ပေးနေရရှိတဲ့တောင်းဝန်ရှိပုဂ္ဂိုလ်များအားလုံးပေါ်မှာတော့လည်းကောင်းကိုရရှင်ဖျားအထူးပါရှိ၍ကောင်းချီးပေးပါဆက်လက်ပြီးတော့မှသာသမီရောင်းစီတို့ဟာမိမိတို့အိမ်ယာကိုစီမိမိတို့ကြံရှိတဲ့မိသားစုများတို့နဲ့အတူပျော်ပျော်ရွှင်ရွှင်နေနိုင်ရသည့်အထိကုလရှင်ပြားဆက်လက်၍ကောင်းချီးပေးသနာတော်မူပါ။တမီးတို့မြန်မာနိုင်ငံမှရောက်လာပြီးတော့ဤနိုင်ငံမှာမိချင်းတွေထိုင်ကြတဲ့သားသမီးအယောက်စီတို့အတွက်လည်းဆက်လက်၍ကောင်းချီးများပေးသနာ၍ဤကဲ့သို့သောသားသမီးတို့ကိုလည်းဆက်လက်၍ကူညီပံ့ပိုးနိုင်ရသောခွန်အားများကိုရောက်စီတိုင်းအားပေးသနာတော်မူပါ။ကုလရှင်ဒီသားသမီးတယောက်စီတိုင်းကိုချစ်ပြီးတော့သားသမီးတယောက်စီတို့ကိုတစိတ်တသဘောတည်းနဲ့အသက်ရှင်ပြီးတော့မှတလုံးတဝါကြီးဖြစ်စေခြင်းသောဘုရားဖြစ်သည်နှင့်ဤသားသမီးတယောက်စီတို့သည်မိမိတို့ရဲ့လက်တကမ်းမှအကူညီလိုနေသောသားသမီးများတို့ကိုအကူညီဆောင်မခြင်းမိမိတို့အချင်းချင်းအကူညီရိုင်းပင်ခြင်းလိုအပ်သောအရာများတို့ကိုမိမိတို့တတ်နိုင်သည့်ဘက်မှဖြစ်စည်းအကူညီခြင်းအပြင်ကိုယ်တော်ရဲ့အလိုတော်ကိုဆောင်ရွက်၍အသက်ရှင်နိုင်သောသားသမီးတယောက်စီဖြစ်ဖို့ရမစားတော်မူပါဤကဲ့သို့အသက်ရှင်ဆောင်ရွက်လက်ရှိသောသားသမီးရောက်စီတို့ပေါ်မှာလည်းကိုရရှင်ပြန်ဆက်လက်၍ကောင်းချီးမင်္ဂလာဖြာပြတို့ကိုတွန်းလောင်းချပေးမှသာသနာတော်မူပါအထူးသဖြင့်ဤဆူနာမီနဲ့ငင်းတဲ့ကိုခံနေရတဲ့ကြံရည်သောသားသမီးရောက်စီတို့ရဲ့ပေါ်မှာအကြီးဆုံးမှငယ်ဆုံးတဲ့ကိုရရှင်ပြအတူပါရှိ၍ရွှေလက်တော်ဆန့်၍ကောင်းချီးပေးလမ်းပြပို့ဆောင်ပါမယ်ကြောင့်တပိုင်းတော်သားတို့ခင်ခရစ်တော်ပြိုင်မှာနာမကိုမိပြီးတော့ပြေစွာဒီကျေးဇူးတော်ချီးမွမ်းရဲ့ဆုတောင်းပါတယ်ပါအာမင်ဘုရားကိုချီးမွမ်းရတာပါကိုကျွန်တော်တို့ဒီအခုခရစ်ယာန်ဘာသာကိုဆုတောင်းပြီးရဲ့စစ်တာတွေဆရာတော်ဆင်ကျွန်တော်ကလည်းတို့ပြန်ပြီးတစ်ချိန်ဒီကောင်တော့ပါကြောင်းကျွန်တော်အားလုံးကြောက်ကြပါတယ်ခင်ဗျာအခုကျွန်တော်တို့ဂျပန်မလီယိုသွားခဲ့တဲ့ကျွန်တော်မြန်မာနိုင်ငံသားတွေရဲ့အဲကျွန်တော်ဗီဒီယိုမှတ်တမ်းကိုပြပြပါပါအဲ့ဒါတော့ကျွန်တော်တို့ဟောမှာတော်တဲ့အမိုက်ပေါ်ဒါတော့ကြီးတဲ့ကားပါဒီနေရာရတော့ကျွန်တော်တို့ပထမဆုံးထင်တာတော့ဒီ2017ခုနှစ်ဧလဝန်10ရက်နေ့ပေါ့တလမပြည့်သေးပါဘူးအဲ့မှာကျွန်တော်တို့သွားပါလေသွားတဲ့နေရာကတော့အီဝါဒက်ကဲဒီကစက်တာကလာဆိုတဲ့မြို့လေးမှာပါအဲ့ချိန်မှာဆိုရင်တို့တွေကဒီမီဂက်စ်ရစီပီစီတက်ပေါက်နေတဲ့အချိန်ဖြစ်ပြီးတော့ဒုက္ခတဲ့စခန်းမှာရှိတဲ့ဒုက္ခတွေတွေကလူတွေနဲ့အစားအသောက်စားနိုင်တဲ့အနေနဲ့မရှိပါဘူးဒါတွေကိုကျွန်တော်တို့ကျူးကျူးစားပြီးတော့မှစွာရောက်ပြီးတော့မှကျွန်တော်တို့မြမမျိုးရည်ဒီကျမအာလူးဒီနေ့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 ပေါ့ချိုးချိုးပြီးခဲ့ပါတယ်အဲ့မှာစခန်း90ထဲကစခန်းတစ်ခုပဲဖြစ်ပါတယ်အဲ့မှာကျွန်တော်တို့တို့တွေ့ခဲ့ရတာတော့ကေဇေယျဖွဲ့တွေကလမ်းရှိနေတဲ့အနေထားမှာပဲရှိပါတယ်ဒီလူတွေကွာပြီးတော့မှကူညီအောင်လမ်းရှိတဲ့နေထားဖြစ်ပါတယ်ပြီးတော့ချို့နေရာတွေမှာဒီပြေဆုံးသွားတဲ့လူတွေပြန်လဲဒီကေနေတဲ့အနေထားမျိုးတွေကိုပုံနေတဲ့နေရာမျိုးတွေတိတ်မတွေ့နိုင်ပါဘူးတော်တော်လေးကိုရာနေတဲ့လူကြီးတဲ့အခြေဖြစ်ပါတယ်ဒီနေရာကတော့ဒီဝတ်တဲ့မှာကျွန်တော်တို့တွားခဲ့တဲ့အချိန်ဖြစ်ပါလေကျွန်တော်တို့တွားတဲ့အရာကတော့16ဦးဖြစ်ပါလေဒ
ီခင်းစီကောစီစဉ်ပေးတဲ့လူကတော့ APF ကဒီအဖွဲ့ကနေပြီးတော့ဖတ်တော့စတယ်။အဲ့ဒါကိုဒီစီစဉ်ပေးတဲ့ခင်းစီတွေဖြစ်ပါတယ်။ဒီအလူအလဲတပါမှာရှိတဲ့မြန်မာနိုင်ငံသားအားလုံးကိုစားပြုတွားရောက်ခဲ့တဲ့အလူအလဲဘာလို့ဒီလိုဖြစ်ပါလဲ။အာဒုရီယာအချိန်ခပ်ပြီးတော့မှဒီစီကိုစီစဉ်ပါလေ။ဒီဟာကျတော့မြန်မာပြည်ကအရှင်တော်မတိမျိုးတော့ဘုံပြင်ဆင်တာဖြစ်ပါလေ။အဲ့ဒီချိန်ကတော့ကျွန်တော်တို့ဒုရီယာအနေနဲ့ကြားရပါလေ။ကျွန်တော်95ဦးဖြစ်ပြီးတော့မှကားလေးစီးနဲ့သွားတာဖြစ်ပါလေ။သွားတဲ့နေရာတွေကတော့အရှင်တော်မတိမျိုးမှာရှိတဲ့စခန်းတစ်ခုမှာဒုက္ခတဲ့ဒီအားလည်း600စားတော့နေဖို့အတွက်ကျွန်တော်တို့ဒီလေးထွေးတဲ့မြန်မာသမီးဟင်းလျာကိုချက်လို့ကျွေးမိပါတယ်။နောက်အခွဲကတော့ရှင်တော်မကြီးမျိုးပါ။ဒီမြန်မာပြည်ကရင်ရှင်တော်မကြီးတခါကျိုးဆိုတဲ့မျိုးလူတွေအိမ်တွေကိုတော့တော့ပြေးတဲ့စီစဉ်နေပါပါတယ်။နောက်တစ်ခုကတော့ရှင်တော်မကြီးမျိုးထဲမှာရှိတဲ့ဆက်ယုံကိုတန်းရှင်းလုပ်ရဲဖွင့်နေလဲပါတော့ကျွန်တော်ဖတ်တော့ဖွင့်ပြမှာပါဖြစ်ပါလေ今天老七一到那边就把系列的三个库就把它都全部就给它出发的如哪样就是说慢它的了都要的力量慢它里面别人来要上路的了哪样超量去的就是说楼啊我一行过来的哎呀楼啊并过来的你要杀就是说把它杀到你进去把我来的 BD 哦杀给咱们哎呀ဒါလေးရှိတော့မှဒီလိုပါရှိတဲ့စိတ်ဝင်ခုကိုလိုအပ်ပြီးခွင့်ဆွတာသူကလည်းတော့ပြီးမှရှိပါလေ
ရောဇောတောင်းဆက်ခုဇောလာဆက်စီရဲ့မြေလူရဲ့ဒေတာကောင်းတော်ကောင်းဆန်းစုကြည်ရဲ့60 ချောင်းပြည်မြောက်ဘုန်းကြီးထိမ်ပါအနေနဲ့ဇာတိကမှာမြန်မာပြည်ရဲ့ရှင်တော်မကြီးကိုတော်လူတို့အားပေးအထူးကောင်းရောက်ခဲ့ပါတယ်ဆက်စစ်မှာတော့အားပေးအထူးနဲ့ကျွန်တော်တို့ဒီမှာမြန်မာရိုးရအစားတော်ဖြစ်တဲ့ချင်းပြည်ကိုပြည်ပြည်ကိုကြောက်ချက်ပြုကြလို့ပြောပါတယ်အဲ့ဒီမှာကျွန်တော်တို့ဟောတာက ကားကားစီးဖြစ်ပြီးတော့မှဒုညာပြ30အောင်ပါလေအဲဒီမှာလည်းချက်ပြုတ်ကျိုးရဖွဲ့တဲ့ဒေါ်ပြည်ရဲ့အဖွဲ့ပေါ်အထူးဖြစ်ဒီရည်ကြံပါရှိတဲ့အိုင်ကာဝါဆိုတဲ့ချောင်းမှာဆူရမီတန်ကြောင့်စုပြုလို့ရှိတာပေါ့အပိုက်ကိုကျွန်တော်တို့ဒီနေအားနဲ့မြန်မာပြည်ကပေါ်ရောက်ပြီးကျွန်တော်တို့ဒီကောင်းတာပေါ်ဆန်းစုဝင်နေခင်ဗျာဒုအားကလည်းပြုခဲ့ကြပါလေ ချက်ပြုတ်တဲ့ဒီနေရာမှာကျွန်တော်တို့ကဘောဖြစ်ကြောက်လို့ပြန်ပြန်နေပါဘူးတစ်ဆက်တည်းမှာကျွန်တော်တို့ကဒီအလေးဒေတာကိုကျွန်တော်ရောက်ဒီမှာနိုင်ငံသားတွေစူပေါင်းထားတဲ့အလှူဆွေရင်ကျွန်တော်တို့ဒီတောင်ပေါင်း140ကျောက်တောင်600ကျောက်ကြီးပြည်သူများကတိဖြစ်ပါတယ်ဒီပြင်ကျွန်တော်တို့လက်ချက်မှုတောင်ပေါင်းတွေကနေခပ်ပြီးတော့ပေါက်ဆီရတဲ့အုပ်ကိုမကြောက်မီပါဆရာတို့ဒီအလေးဒေတာကို ဆက်လက်ပြီးတော့မှပြေဖို့ဒီလမ်းတော့ဖြစ်ပါတယ်။ဟုတ်ကဲ့ပါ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 ။ဟုတ်